Hello, Alamamilla, Dine, Wanda, the General Jeria, the Kubiava, Macamia, Wanda, the Jeria, Biame, Astro Dine, or not Janodima, Pena Medo, Matiaka, Sir General Lungere, one Yavan, Nasatianilla, Nasatianilunga, Pena Medo, and Matiaoshi, I am Matiaoka, Jeria, the Kulode, Sir, I Jeriaga, Simpide, Adama, you, the Damuno, Doctor Simpide.သူပတ်ဆက်ပြန်ရကြရှိတာသူပတ်ဆက်ပြန်ရတယ်ပြီးတော့သူအလောက်ကိုင်းနဲ့ပတ်သက်တာလည်းကောင်းလာတယ်အဲ့အဲ့အဲ့ဒါကြောင့်ဒီနေ့ညနေခင်းကျွန်တော်စီကိုဒါခုနလေးရတယ်ခရိုနိုက်ခွဲ၈နာရီဝင်းကျင်လောက်ကကျွန်တော်စီကိုပြန်လာပြီးတော့မပြောသွားတယ်အဲ့ဒီအမားကိုကျွန်တော်ပေးလိုက်တဲ့ရတရားမိတ်ဆွေတို့ကိုကျွန်တော်ပြန်ပေးမယ်ဆိုတော့ဒီရတရားလေးကလိုင်းပေါ်မှာလည်းမတင်ဘူးအဲကျွန်တော်ဘုရုံမှာလည်းဒီရတရားမပေးဘူးအဲ့နေ့ကျွန်တော်တို့ဟိုကနေ့က21ရက်နေ့နော်21ရက်နေ့ကအဲ့အမကအဲ့အမပေါ့နော်အဲ့အမလာတဲ့ချိန်မှာမှသူငွေငွေရတရားတောင်းလို့မို့ကျွန်တော်ပေးလိုက်တဲ့ရတရားဆိုတော့တော်တော်လေးလက်ကောင်းတယ်တော်တော်လေးလက်အဆင်ပြေတယ်အဲ့ရတရားလေးကျွန်တော်မိတ်ဆွေတို့ကိုပြန်မျှဝေပေးမှာဖြစ်ပါတယ်ခင်ဗျတော်တော်လေးထူးသန်းတယ်အဲ့နေ့တော့ငါဗျာ तू ကဒီငွေငွေရတရားအဆောင်နေလဲဝယ်တယ်ပြီးတော့ဒီငွေငွေရတရားလဲကျွန်တော်ဒီမှာအပ်တယ်ဒါအပြင် तू ကရတရားလေးတစ်ခုလောက်ဗျာအဲ့လိုမျိုးဆရာတယ်အဲ့လိုတနေ့တနေ့ပေါ့နော်တနေ့တာငွေငွေရတရားတွေဘာတွေဆရာတည်နေတာရှိတယ်အဲ့တနေ့တာငွေငွေရတရားတွေဒီအတိုင်းပဲကျွန်မကိုရတရားလေးတစ်ခုလောက်ပေးပါလားပေါ့နော်ဆရာဆရာတွက်ကြည့်ပြီးတော့မပေးပါလားဆိုပြီးတော့ပြောတာအဲ့ဒါနဲ့ကျွန်တော်ရတရားလေးပေးလိုက်တာအဲ့ရတရားလေးကသူအဆင်ပြေသွားတယ်ဆိုတဲ့အကြောင်းသူဈေးတွေလည်းရောင်းကောင်းတယ်ကျွန်တော်ပတ်သူနန်းမောပေါ်ပါပဲဈေးတွေရောင်းလို့ကောင်းတယ်အဲ့ပြီးတော့သူအကျွေးရတာရှိတာလေးလည်းဒါပြန်ရတယ်ဆိုတဲ့အကြောင်းလေးကျွန်တော်ဒီနေ့ညခင်းတော့ကခရိုနိုက် question night ဝင်ကြတော့လာပြောသွားတာဆိုတော့အဲ့ဒီအမားတယောက်ပေါ့နော်အဆင်ပြေသွားတဲ့ရတရားလေးကိုကျွန်တော်မျှော်ယူပေးမှာဖြစ်ပါတယ်ခင်ဗျဆိုတော့ဒီနေ့ကျွန်တော်ပြပြပေးသွားမယ့်ရတရားကဒီမှာစက်ပြရတရားဖြစ်ပါတယ်ခင်ဗျာကျွန်တော်စက်ပြနဲ့လောက်ရတဲ့ရတရားပေါ့နော်အဲ့နေ့ကဗျာအဲ့အမကရတရားအတင်းအတင်းတောင်းတာဆိုတော့ရတရားအတင်းတောင်းတယ်ဆိုတော့ဘလူတောင်းတာလဲဆိုလို့ရှိရင်ဆရာတနေ့တာငွေငွေရတရားတွေဆရာတင်နေမလားโอเคတင်တယ်လို့အဲ့အဲ့တနေ့တာငွေငွေရတရားတွေကကျွန်တော်ကျမပေါ့နော်အဲ့တနေ့တာငွေငွေရတရားကျွန်မနေတိုင်းလိုက်လုပ်တယ်အစင်လဲပြည်တယ်အဲ့လိုမျိုးတနေ့တာငွေငွေရတရားလိုမျိုးပဲကျွန်မအိမ်ရောက်ရင်ရတရားလေးတစ်ခုလောက်လှုပ်ချင်လို့ပေးပါဆိုပြီးတော့မတောင်းတာအဲ့ဒါနဲ့ပေါ့ဗျာတည်ရမလားမပေးရင်ကလည်းမပြန်ဘူးဆိုတော့ပုံကြီးပေါက်နေပေါ့နော်အဲ့ဒါနဲ့ကျွန်တော်လည်းရတရားကစဉ်းစားပြီးတော့မှဒါပေးဖို့အတွက်စီစဉ်ဖြစ်သွားတယ်ပေါ့ဗျာဒါပါတော့အဲ့လိုမျိုးဖြစ်သွားတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်အဲ့အမကိုကျွန်တော်ရတရားလေးတစ်ခုပေးလိုက်တယ်ရတရားကတော့ပုံမှန်ကတော့ရိုးရှိရှိပဲဗမာအခက်အခဲကြီးမဟုတ်ဘူးကျွန်တော်တို့စက်ပြပေါ့နော်စက်ပြအဲစက်ပြပေါ်မှာကျွန်တော်ကငွေဝင်ပါသည်လို့စာလီရေးခိုင်းလိုက်တာနော်စက်ပြပေါ်မှာပေါ့နော်ရေးခိုင်းလိုက်တာရေးခိုင်းပြီးတော့မှငွေကြေးလက်လာပါနဲ့ပတ်သက်လို့ဒါကောင်းမှုပါလေဆိုကြအောင်ဆူတောင်းခံလိုက်တာပေါ့နော်ပြီးရင်တော့ကျွန်တော်ပြပြမယ်နော်ပြီးရင်တော့ကျွန်တော်ရတရားကိုအပြည့်စုံပြပြမယ်အခုကကျွန်တော်ဒီရတရားရဲ့နောက်ခံတမိုင်းကြောင်းလေးရှင်းပြနောက်ခံတမိုင်းကြောင်းနည်းနည်းကြီးကျယ်သွားပြီလားမသိဘူးဆိုတော့ရတရားလေးဖြစ်လာတဲ့ပုံစံလေးကိုပြပြတာပေါ့နော်ဆိုတော့ကျွန်တော်ရဲ့ရတရားကြီးတော်တော်များများကကျွန်တော်ရဲ့ရတရားကြီးတော်တော်များများကကျွန်တော်တို့လောက်ရလွယ်တယ်လူတိုင်းလိုက်လို့လို့ရတယ်ရိုးရိုးရှင်းရှင်းပေါပေါပါပါငွေဝင်ရတရားလေးတွေဖြစ်ပါတယ်ဆိုတော့ကျွန်တော်အခုလက်ရှိ live ပေါ်မှာတင်နေတယ်တနေ့တော့ငွေငွေရတရားတွေဆိုရင်လည်းဒါအားလုံးကရိုးရှင်းရှင်းရတရားလေးတွေကြီးပဲ။ဘာလို့လဲဆိုတော့လူတိုင်းကရတရားတွေအရန်ခန့်ရင် live လုပ်ဖို့မလွယ်ဘူး။ဒီဘက်ခင်မှာကြာရင်ပိုဆိုးတယ်။လူတိုင်းကအချိန်နဲ့အလုပ်လုပ်နေရတဲ့လူတွေများတယ်။အချိန်နဲ့အလုပ်လုပ်နေရတဲ့လူတွေများတာဖြစ်တဲ့အတွက်ကြောင့်ရတရားတစ်ခုကိုအချိန်တစ်နာရီနှစ်နာရီသုံးလေးနာရီအချိန်တစ်ရက်နှစ်ရက်ပေးပြီးတော့မှရတရားလုပ်ဖို့ဆိုတာကဒါလူတိုင်းကမဖြစ်နိုင်ဘူး။အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ကဒါတနေ့တော့ငွေငွေရတရားတွေဆိုရင်လည်းဒါအစဉ်ပြေတဲ့ရတရားတွေကောင်းတဲ့ရတရားပြီးတော့လောက်ရတာရိုးရှင်းရှင်းလေးနဲ့အားလုံးလူတိုင်းစီဘာသာကြားတွေရောဒါနိုင်ငံသားမှရောက်နေတဲ့မိတ်ဆွေတွေရောအားလုံးနီးပါးရတရားလုံးလို့လွယ်မဲ့ငွေငွေရတရားလေးတွေကိုပဲကျွန်တော်ပေးတာဆိုတော့အဲ့အမကဒါငွေကြေးနဲ့ပတ်သက်လို့ပေါ့နော် तू ကရတရားတောင်းတာဆရာတနေ့တောင်ငွေငွေရတရားလေးတွေကျွန်မအမြဲတမ်းလိုက်လုပ်တယ်အဲ့တနေ့တောင်ငွေငွေရတရားလေးတွေအစဉ်ပြေထူးခြားတယ်အဲ့လိုမျိုးတနေ့တောင်ငွေငွေရတရားလိုမျိုးပဲရတရားလေးတစ်ခုပေးပါဆိုပြီးတော့21ရက်နေ့ကကျွန်တော်ဘန်ကောက်မှာဘင်လာမေးတဲ့အမားကတောင်းနေဆိုတော့သူတောင်းတော့ကျတော့ကျွန်တော်ကလည်းဒါဟိုမပေးရင်လည်းသူကမပြန်နဲ့ပုံပြီးပေါအောင်တာဗျအဲ့ဒါနဲ့ကျွန်တော်ကလည်းရတရားလေးဒါပေးဖို့အတွက်စီစဉ်ရတာဗောနော်အဲ့ဒါနဲ့စီစဉ်ပြီးတော့မှကျွန်တော်ဒီရတရားလေးကိုသူ့ကိုပေးပြစ်ခဲ့တာဖြစ်ပါတယ်ဆိုတော့ဒီရတရားလေးပေးပြီးတဲ့နောက်ပိုင်းမှာသူအိမ်ပြန်ရောက်တော့ဒါရတရားလုပ်တဲ့ထင်ပါတယ်ပေါ့ဗျာဒီနေ့ညခင်းကျွန်တော်ခရိုနိုက်ခွဲ၈နာရီလောက်ကကျွန်တော်ကိုလာပြီးတော့မှပတ်စံလေလာကြတော့တာဗောနော်ကျွန်တော်ဘန်ငွေ2000လာကြတော့တယ်
တန်းငွေ2000လည်းလာကြတော့တယ်ပြီးတော့သူရေတရာလေးလည်းအဆင်ပြေတယ်အကြောင်းလေးလည်းဒါကျွန်တော်ပြောသွားတယ်ခင်ဗျဆိုတော့နောက်နေ့မှလည်းကျွန်တော်ဗီဒီယိုလေးလည်းပြန်တင်ပေးဦးမယ်ဆိုတော့ဒီရေတရာလေးလည်းဒါလေးရေတရာလေးကအဆင်ပြေတယ်ဆိုတော့ကျွန်တော်လည်းဝမ်းသာတာဗောနော်ပျော်တာဗောနော် तू က21ရက်နေရမသူဘူးအဲ့ရေတရာကိုလောက်တာဗျာဆိုတော့21ရက်နေဆိုတော့21 22 23 24 25ဆိုတာစုစုပေါင်းမှကျွန်တော်5ရက်လောက်ပဲရှိနေသေးတာ5ရက်လောက်အတွင်းမှာ तू တိတတလေးအဆင်ပြေတယ်ဆိုတဲ့အတွက်ကြောင့်ဒါကျွန်တော်အနေနဲ့ဝမ်းလဲဝမ်းသာတယ်ပြီးတော့သူ့ကိုပေးခဲ့တဲ့ရေတရာလေးပြန်ပြီလေပြီးတော့မှကျွန်တော်မျှဝေပေးมาဖြစ်ပါတယ်ခင်ဗျာဆိုတော့ရေတရာလေးကစလုံဖို့အတွက်ဆိုလို့ရှိရင်ကျွန်တော်စပြခဲလေးတခဲလိုအပ်တယ်ပေါ့နော်ဒီမှာကျွန်တော်လက်ထဲမှာခိုင်ထားတယ်စပြခဲလေးကျွန်တော်စပြခဲလေးတခဲလိုအပ်တာဖြစ်ပါတယ်ခင်ဗျာစပြခဲလေးရပြီဆိုလို့ရှိရင်ကျွန်တော်ရေတရာလေးစလုံလို့ရပြီခင်ဗျာဆိုတော့ဒါမဲ့တခုရှိတာကစပြခဲကကျွန်တော်တို့အစ်စ်ဖြစ်မှတော့ရမယ်စပြခဲအဟောင်းဖြစ်လို့မရဘူးကိုလက်ရှိသုံးနေပြီးသားစပြခဲဖြစ်လို့မရဘူးမကယ်၍မိတ်ဆွေတို့စပြခဲမရှိရင်တော့စပြခွဲတော့မိတ်ဆွေတို့ဝယ်ရလိမ့်မယ်စပြခဲလေးဝယ်စပ်ပြဆိုတဲ့သဘောတရားမိတ်ဆွေစဉ်းစားကြည့်ပြစပ်ပြဆိုတာကအင်္ဂါနဲ့ဂျာတာရီနဲ့ပေါင်းထားတာအင်္ဂါနဲ့ဂျာတာရီနဲ့ပေါင်းတဲ့ခါမှာသူကအင်္ဂါနဲ့ဂျာတာရီကစိန်ပန်းဆိုတဲ့မိတ်တက်ကြမိတ်တက်ကြတာဖြစ်တဲ့အတွက်ကြောင့်သူကရေတရာခြေလို့ရတယ်အဆင်ပြေတယ်ကောင်းတယ်ဒီတက်သဘောတရားလေးကိုကျွန်တော်ကယူလိုက်တယ်ဆိုတော့ okay စပ်ပြလေးရပြီဆိုတော့စပ်ပြကလေးတစ်ခဲပေါ်မှာကျွန်တော်တို့ကစာလေးရေးပြရမှဖြစ်ပါတယ်ခင်ဗျာစာရေးရမှာတော့ရိုးရိုးရှင်းရှင်းပဲငွေကြေးနဲ့ပတ်သက်တဲ့ရေတရာဖြစ်တဲ့အတွက်ဒါငွေဝင်စီဖို့အတွက်ကျွန်တော်တို့ကဆူတောင်းရမှာဒီအတွက်ကြောင့်စာလေးရေးရမယ်ဆိုရင်ဒါငွေဝင်ပါသေးလို့စာလေးရေးလိုက်ရုံပဲရှိပြီးတော့ပြီဆိုတာနဲ့ဒီစပြခဲလေးကိုကိုယ့်ရဲ့အိမ်မှာရှိတယ်ပေါ့နော်ပတ်စံနေထားတဲ့နေရာသို့မဟုတ်ကိုယ့်ရဲ့ပတ်စံအိမ်လေးရဲ့အပေါ်လေးမှာဒီစပြခဲလေးကိုတင်ထားပေးရမှာဖြစ်ပါတယ်ခင်ဗျစပြခဲကတခုရှိတာကစပြခဲတဲသေးလေးတွေနဲ့တော့မလုံနဲ့ပေါ့နော်စပြခဲနည်းနည်းလေးဗျာတင့်တော်တုံအရွယ်စားရှိတဲ့စပြခဲနဲ့ဆိုရင်ဒါအဆင်ပြေတယ်ဆိုတော့ကျွန်တော်လက်ထဲမှာကင်ထားတဲ့စပြခဲလောက်ဆိုတာပုံမှန်စပြခဲ site အနီတော် site ပဲဒါလောက်မှဆိုလို့ရှိရင်အဆင်ပြေတယ်ဆိုတော့နော်ကျွန်တော်တို့အဝိရှော့ဆက်ပြတော့မဟုတ်ဘူးအမကြီးဘယ်လိုပြောရဘလို့ဖြည့်ပြမလဲမသိဘူးအမွေးခဲလို့ပြောမလားအမွေးခဲဆက်ပြမသိဘူးဗျာကိုတိုက်တဲ့ဆက်ပြဗျာကျွန်တော်ကတော့7ရက်နေသွားဝယ်လာတာဆိုတော့အဲ့ဆက်ပြဘောနော်ဟိုလိုရွှေဝါတောင်းနေပါရင်တော့မလုံနေတော့ဘူးနော်ဆိုတော့ဆက်ပြလေးတစ်ခုလောက်ဝယ်လိုက်ဒါကျွန်တော်ကထိုင်းကနေပဲဆိုတော့ဒါဘာလဲမသိဘူးဘာလဲမသိဘူးအဲ့ထိုင်းကဟိုထုတ်တဲ့ဆက်ပြတစ်ခုပဲကျွန်တော်ဝယ်ထားတာစပ်ပြလေးပေါ်မှာငွေဝင်ပါသေးလို့ကျွန်တော်စာလေးရေးလိုက်တယ်ကျွန်တော်လိုက်ထဲမှာတော့နည်းနည်းလေးတော့ဝါတော့ဝါနေတယ်ဗျာနားလိုက်ထဲမှာတော့ဝါတော့ဝါနေတာဆိုတော့ကျွန်တော်မမြင်ရဘူးဒီမှာငွေဝင်ပါသေးလို့ကျွန်တော်ဒီမှာမြင်ရလားမသိဘူးဒီမှာငွေဝင်ပါသေးလို့စာလေးရေးထားတာဒီမှာစပ်ပြခဲနော်စပ်ပြမွေးခဲအဲ့လိုပြောမှတင်တယ်နော်စပ်ပြအမွေးခဲအဲ့လိုပုံစံမျိုးဆိုတော့စပ်ပြခဲပေါ်မှာငွေဝင်ပါသေးလို့စာလေးရေးပါခင်ဗျာရေးပြီးသွားပြီဆိုတာနဲ့ကိုယ့်ရဲ့အိမ်ကပတ်သက်စားထားတဲ့နေရာသို့မဟုတ်ကိုယ့်ရဲ့ပတ်သက်အိတ်လေးပေါ်မှာဒီစပြကဲလေးကိုတင်ထားပေးရမှာဖြစ်ပါတယ်ခင်ဗျာစပြကဲတင်ထားမယ်အချိန်ကားတော့ကျွန်တော်တို့အကက်တက်မရှိဘူးဒါလေးကကျွန်တော်တို့ကတပွဲတို့ရတရာတပွဲတို့ငွေဝင်ရတရာဖြစ်တဲ့အတွက်ကြောင့်ညာတော်အဖြစ်ကတော့ဟိုတတားကြီးလောက်ထားမယ်ဆိုလည်းရတယ်နိုင်ခွက်လောက်ထားမယ်ဆိုရင်လည်းရတယ်ကိုတိုင်းအနေနဲ့ကပတ်သက်နေတင်ထားတဲ့နေရာရှိရပေါ့ဗျာဥပမာပုံးလေးနဲ့ပတ်သက်နေတင်ထားတယ်ပဲဆိုရင်လည်းအဲ့ပုံးလေးပေါ်မှာတင်ထားလို့ရတယ်အကယ်ကိုကပတ်သက်အိတ်ပဲဒါအဆင်ပြေတယ်ဆိုရင်လည်းပတ်သက်အိတ်လေးပေါ်မှာဒီစပ်ပြကဲလေးကိုကျွန်တော်တင်ထားပေးရမှာဖြစ်ပါတယ်ခင်ဗျာစပ်ပြကဲကတင်ထားတာကတော့အပေါ်တင်တင်အောက်လန်တင်တင်ဘလို့ပဲတင်တင်ပြဿနာမရှိဘူးအဓိကကတော့စပ်ပြကဲလေးပေါ်မှာငွေဝင်ပါသေးလို့စာလေးရေးပြီးတော့ကိုအမြဲတမ်းကင်လေးရှိတယ်ပတ်သက်အိတ်ပေါ်လေးမှာတရုံလေးပဲတင်ထားပေးရမှာဖြစ်ပါတယ်ခင်ဗျာဒါဆိုရရလေးကပြီးရတယ်ကျွန်တော်တို့ကဆူတောင်းပေးရမှာပေါ့ဆူတောင်းတာကလည်းကျွန်တော်တို့ငွေကြီးနဲ့ပတ်သက်လို့ငွေဝင်စီဖို့တက်စင်တာဖြစ်တဲ့တော့ငွေဝင်ပါသေးဆိုတဲ့အကြောင်းငွေချေးလက်လာပါဒိုးပါပါသေးဆိုတဲ့အကြောင်းငွေချေးတဲ့ပတ်သက်လို့မိမိလက်ရှိမှာကြုံတွေ့နေရတဲ့အခက်အခဲလေးတွေပြေလည်ပါသေးဆိုတဲ့အကြောင်းဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာစပ်ပြခဲရတရာလို့ပဲကျွန်တော်ကတော့နာမည်တက်လိုက်တာဗောနော်စပ်ပြခဲနဲ့လိုရတဲ့ရတရာဆိုစပ်ပြခဲရတရာဒီလိုမျိုးပဲကျွန်တော်ကတော့နာမည်လေးပေးလိုက်တယ်ဆိုတော့ဒီအမတစ်ယောက်ဒါအဆင်ပြေသွားတယ်ကျွန်တော်လည်းသူနဲ့ဗီဒီယိုလေးရိုက်ထားတာရှိတယ်ကျွန်တော်မနေ့ကကြာရင်ဗီဒီယိုလေးပြန်တင်ပေးမယ်ဆိုတော့တော်တော်လေးလည်းဝမ်းသာကြကောင်းပါတယ်ခင်ဗျာကျွန်တော်ကလည်းဘတ်2000လာပြီးတော့ကတော့သွားပါတယ်ဘတ်2000ဆိုတော့မြန်မာငွေနဲ့ဆို2000ခွဲလောက်တော့ရှိမယ်ထင်တယ်ခင်ဗျာဆိုတော့ခြေသေးများပဲတင်တယ်ဒီရတရာလေးကိုဒါကျွန်တော်ကမနေနိုင်တော့ဘူးဗျာဒီလားလူတစ်ယောက်ကအဆင်ပြေသွားပြီဆိုတော့ကျွန်တော် live ပေါ်မှာကျွန်တော်အားပေးနေတဲ့သူတွေရှိတယ်တတိတောင်ဝင်ဝင်ရတရာတွေကျွန်တော် page က live လုပ်နေတဲ့မိတ်ဆွေတွေရှိတယ်ဆိုတော့ဒီမိတ်ဆွေတွေကိုလည်းကျွန်တော်ကရတရာလေးဒါပြန်ပြောချင်တာဖုန်းကလည်းအားမရှိဘူးဒါအမြန်ကျွန်တော်တို့အားသွင်းရိုးတိုက်ရိုက်တန်းပြီးတော့မှကျွန်တော် live လွှင့်လိုက်တာဆိုတော့အားလုံးပဲဒီရတရာလေးကိုမပြည့်မနေ live လုပ်စေချင်ပါတယ်ခင်ဗျာလူတစ်ယောက်ဒါရှေ့ဆုံးကနေပြီးတော့မှသူ့ကိုပဲကျွန်တော်ရေရပေးရသေးတာ။ तू ကလည်းအဆင်ပြေသွားတယ်။အဲ့အတွက်ကြောင့်မိတ်ဆွေတို့လည်းအဆင်ပြေပါပဲ။ဒါကျွန်တော်ကိုကျွန်တော်ရေယုံကြည်တယ်။ကျွန်တော်ရဲ့ရေရလေးဒီပုံမှာလည်းကျွန်တော်ယုံကြည်တယ်။စပြခဲပုံမှာစာရေးတာကမိတ်ဆွေတို့ကြိုက်တဲ့ဟာနဲ့ကြီးကျွန်တော်ကတော့ဘောဘင်နဲ့ပဲရေးလိုက်တာ။ဟိုနောက်ကဘောဘင်နဲ့။ဘောဘင်နဲ့ပဲကျွန်တော်ကတော့ရေးလိုက်တာပါခင်ဗျ။ဆိုတော့ဘောဘင်လေးနဲ့ဒီပုံမှာငွေဝင်ပါသေးလို့စာလေးရေးလိုက်တာပါခင်ဗျ။ဒီမှာပါခင်ဗျ။ဘလို့ပေါ်ရမလဲမသိဘူး။ဒါမှငွေဝင်ပါသေးလို့စာလေးရေးလိုက်တာပါခင်ဗျ။ဒါဆိုရင်တော့တော်တော်များများအဆင်ပြေပါပြီခင်ဗျ။ကျွန်တော်ရဲ့ရေရလေးတွေကမိတ်ဆွေတို့သိတဲ့အတိုင်းပဲ
ရိုးရှင်းနဲ့လွယ်ကူတဲ့လူတိုင်းနှိပါလိုက်လုံလို့ရတဲ့ရေဒရာလေးတွေဖြစ်တယ်။အဲ့အတွက်ကြောင့်မိတ်ဆွေတို့အနေနဲ့အချိန်အခါလေးသိမယ်ဆိုရင်ကို့မှာအချိန်5မိနစ်လောက်ရမယ်ဆိုရင်ဒီဆက်ပြခဲ့ရေဒရာလေးကိုဒါမဖြစ်မနေလိုက်လုံစေချင်ပါတယ်ခင်ဗျ။တော်တော်လေးလေးကောင်းမွန်တဲ့ရေဒရာလေးဖြစ်ပါတယ်ခင်ဗျ။ဒီအတွက်ကြောင့်မိတ်ဆွေတို့ကိုကျွန်တော်ဒါတကယ်ကိုပြောရမလဲ။မအားတဲ့ဂျားတွေကနေကျွန်တော်လာပြီးတော့မှကျွန်တော်ပြောပြတာဖြစ်ပါတယ်ခင်ဗျ။နော်ဆိုတော့ကျေးဇူးများပဲတင်ပါတယ်။ဒါဒီနေ့ live ကိုကြည့်တဲ့သူတယောက်ချင်းဒီတိုင်းဒီရေဒရာကိုလုံပြီးနောက်ပိုင်းငွေတွေဝတ်ဝတ်ကွဲဝင်ပါပြီခင်ဗျာခပြခဲ့ကဘယ်နှစ်ရထားရမလဲဆိုတော့ဟိုအချိန်ကြာကြီးတော့ထားလို့မရအောင်နိုင်ခွက်တနာကြီးအလားလောက်ကအလွန်သုံးမင်းခင်ဗျာအလားလောက်လေးထားပြီးမယ်ဆိုရင်ကိုအဆင်ပြေပြီအလိုမမဟုတ်ဘူးဆိုလို့ရှိရင်ဒီမှာဆပြခဲလေးနဲ့ပေါ့ဗျာဒီမှာကိုသုံးနေတဲ့ပတ်စံရည်လေးကိုကျွန်တော်ပတ်စံရည်လေးယူလိုက်ပါနော်ကိုသုံးနေတဲ့ပတ်စံရည်လေးကိုဒီမှာကိုသုံးနေတဲ့ပတ်စံရည်ရှိတယ်ကိုသုံးနေတဲ့ပတ်စံရည်လေးကိုဒီမှာဆပြခဲလေးနဲ့တို့ခောက်ပြီးမှဆူတောင်းမယ်ဆိုလို့ရနော်ဆပြခဲလေးနဲ့နော်တို့ခောက်ပြီးမှဆူတောင်းမယ်ဆိုလို့ရတယ်မနီမနီကမ်ကမ်ဝင်ပါသေးဝင်ပါသေးဒီလိုလေးတုတ်ခေါက်ပြီးတော့မှဆူတောင်းပြိမယ်ဆိုလည်းရတယ်ကိုယ့်ရဲ့ပတ်စံရည်လေးပေါ်မှာဆက်ပြခဲလေးကိုဒီမှာဒီလိုလေးတင်ထားတော့ဒီပေါ်မှာဒီမှာဝင်ပါသေးလို့စာလေးရေးတာရှိတယ်ဒါဓာတ်စင်နဲ့ရေရရပဲဗျာဓာတ်စင်နာဖြစ်တဲ့အတွက်ကြောင့်ဒီပုံစံလေးဖြစ်တယ်ဆိုရင်ကိုရပြီရေဒီကပတ်စံရည်လေးပေါ်မှာတင်ထားတာဒါဆိုရပြီဒီမှာဝင်ပါသေးလို့စာလေးရေးထားတယ်ကြိုက်တာနဲ့ကြီးစင်ပြေတယ်ခင်ဗျအဓိကကတော့ဗျာကျွန်တော်ရဲ့ရေရရဒီကမိတ်ဆွေတို့သိတဲ့အတိုင်းပဲရိုးရှင်းတဲ့လွဲကူတဲ့လူတိုင်းနှိပါလုပ်လို့ရတယ်ရိုးရှင်းရှင်းပေါ့ပေါ့ပါရေရရလေးတွေဖြစ်ပါတယ်ခင်ဗျ